ပါခင်ဗျာပလပီများနေဖြစ်ွားခဲ့တဲ့တိုက်ပွဲတွင်တန်ရာရခဲ့သည့်ရွှေသားဖို့သည့်ရွှေကျွန်းသာရွာတကြီးအိမ်၌တဲခုတ်ကူတက်ခဲ့တယ်။မောင်ကြီးတန်ရာပြောင်းပြီဆိုတော့တန်းကိုပြန်တော့မှာပေါ့နော်။ဒါပေါ့ဟင်မခင်ညိုဘာဖြစ်လို့ငိုနေရလဲ။ဘာဖြစ်လို့ငိုတာလဲဆိုတော့ဝမ်းသာလွန်လွန်ပျော်လွန်လွန်ပေါ့ရှင်။ဟောဗျာဒါဖြင့်မောင်ကြီးပြောတာမှားသွားလို့ပေါ့။ဟွန်းဟွန်းဟွန်း။မောင်ကြီးမမောင်ခင်ညိုငိုခြင်းနေလေ။ဘာကြောင့်မှန်းလဲမသိဘူး။ဘာကြောင့်ပဲဖြစ်ဖြစ်ငိုခြင်းလုံးငိုတယ်ဆိုရင်မောင်ကြီးမကူညီတတ်တော့မခင်ညိုရာ။ဟာဒါဖို့ရွှေဒါဖို့ကလပ်ပြူတက်တဲ့ရွာထဲရောက်လာကြပြီဟာဒါဆိုကျွန်တော်သွားမှဖြစ်မယ်သွားလို့မလွယ်ဘူးတို့ရွာထဲကိုဝိုင်းထားတယ်အိမ်ထဲမှာပဲပုံပေါ့ကောင်းပြီမခင်ညိုအိမ်ရင်ပြတ်စင်နေနော်ငါတို့ဒီရွာမှာရွှေဒါဖို့ရှာကျင်တယ်တကြီးအိမ်ကိုရင်ဆုံးရှာမယ်ရှာကြပါရှာနိုင်ပါတယ်ကောင်းပြီတကြီးနောက်ပြီးငါတို့နဲ့ရွာထဲကိုရှာအောင်လိုက်ခဲ့ပါအိမ်ခန်းထဲဝင်သွားကြပါပြီမောင်ကြီးတော့ဒုက္ခပဲတော်ပါသေးရဲ့ရွှေဒါဖို့ဒီနေရာမှာမပုံလို့တာပေါ့တကြီးအိမ်မှာမရှိဘူးကောင်းတယ်အများကြီးကျေးဇူးတင်ပါတယ်ငါတို့နဲ့လိုက်ခဲ့ပါဦးမောင်ကြီးတော့ခန်းထဲမှာပုံမဲ့ဆိုရင်စကန်းအောင်ပြန်သွားရေပေါ့မပြန်သေးပါဘူးမခင်ညိုမောင်ကြီးဒီမှာရှိပါတယ်မောင်ကြီးဒီမှာကြာကြာနေလို့မဖြစ်တော့ဘူးပြန်မဖြစ်မယ်ကိုကြီးဆောင်ရောက်တဲ့အတွက်ကျေးဇူးမမေးပါဘူးလို့ပြန်လာရင်ပြောပြလိုက်ပါသွားမယ်မခင်ညိုဟုတ်ကဲ့မောင်ကြီးမိဘအားနောက်ရှက်ပေးခဲ့သည့်ရှေးသားဖို့ကိုကလေသားရှိရန်တရားဝင်တရားထွက်ရှာနေခဲ့သည့်မမြတ်ခတ်မှဘူးမောလိုက်တာရှေးသားဖို့ဆိုတဲ့တပုံကိုဘယ်တော့မှတွေ့ရမှာပါလေအရှိတ်ဘတ်တော်ဟိုထဲမှာရှိမယ်ထင်တယ်ဒါပေမဲ့ငါ့အတွက်အနေမကင်းဘူးရုပ်ပြပြီးသွားမှဖြစ်မယ်မိန်းကလေးမှန်းသိရင်တို့မခုံးမခန့်ပြူကြမှာပဲအဲ့ဒီတော့ညနေဖုံးဆိုပြီးဝေးရုံခြုံထားလိုက်ရင်နည်းနည်းတော်သေးရဲ့ထို့နောက်တို့ဟာရှေးသားဖို့ရဲ့လူတွေထင်နေဟေးရက်လိုက်ဘယ်သွားမလို့လဲရှေးသားဖို့နဲ့တွေ့ကြလို့ဟာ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 မင်းတွေ့ကြတိုင်းတွေ့လို့များဘူးကွာအကြောင်းရှင်းပြောခဲ့မပြောနိုင်ဘူးသွားမယ်မသွားဘူးသွားမယ်ကဲကွာဟဲမင်းတို့တော်တော်ရန်ကားတဲ့လူတွေပဲတိကျသေးတာပေါ့အမှန်လေးဗျချွားပြုံတော့တပေါက်ဩမင်းလည်းစမ်းကျင်သေးရပေါ့မင်းတို့ကမတက်ချင်ဘူးကွာမကြခင်မင်းတို့နဲ့ငါမိတ်ဆွေဖြစ်ရမယ့်လူတွေပါစောစောကပြောရော့ပေါ့ရှေးသားဖို့မှာတပည့်ခန့်ကျင်နေဆိုရင်ကြောက်လို့လိုက်ဖို့မှာပေါ့အလွယ်ခဲ့တယ်ဝင်သွားပြီရှေးသားဖို့နဲ့တွေ့ဖို့ကြံသေးတယ်တာတို့လိုက်ဖို့ပေးလိုက်ပါကွာနောက်ပြီးတူသားကြီးမှပြောပြလိုက်ပါငါနောက်ကလိုက်ခဲ့ပဲတော့ဒါနဲ့မင်းနဲ့မယ်ဘယ်လိုခေါ်လဲအောင်ရင်အောင်လို့ခေါ်ပါလေဆရာလေးရှိပါတယ်မင်းမှန်သွားကြမင်းတို့တတိရှိပြီဒါစားတတ်တဲ့သူကိုတော့ဆရာလေးကတဘောကြမှာပဲကဲဒီလေကားတိုင်းတက်သွားပြီတော့ရှေးသားဖို့ရဲ့စကန်ကိုကျွမ်းကျင်အောင်တော်တော်လေးလာအောင်မယ်ဟမ်အခွန်ကဏ္ဍတွေကိုတိုက်ယူပြီးတင်ထီးတာမနှဲပါလားအောင်မယ်ပစ္စည်းတွေမြင်လာတော့မတုံ့လို့ဘူးဆိုရင်တစ္ဆာရှိမှအမှန်ပဲဟင်ကိုတီဟာပါလားရှေးသားဖို့မြင်နေဆိုးနေတာကိုတီဟာပေါ့သူမသေးပဲဒီဘုတ်ဘလို့ရောက်လာပါလေကိုရင်းတော်ရောက်လာပြီပဲဩဟုတ်ကဲ့ဒါနဲ့ကျွန်တော်တို့ဖွဲ့တဲ့ဝင်ရှင်နဲ့ဆိုတာဘာရွယ်ချက်နဲ့လဲဆရာလေးတို့ခိုင်းတာကိုလိုင်းနာဆောင်ရွက်ဖို့တတ်တတ်ပါပဲဩဒါဖြစ်ရင်ကျုပ်တို့ရဲ့ရွယ်ချက်ကကလပ်ဖြူရဲ့လက်အောက်မှာကျုံပြစ်မနေလိုတာရဲ့ခုလိုတိုင်းမြင့်မငြိမ်တက်နေတဲ့အချိန်မှာအာနာနဲ့ကောင်းကျိုးရှာနေတဲ့သူတွေရဲ့တန်ကိုပြည်သူပြည်သားတွေဘက်ကကာကွယ်ပေးဖို့ရဲ့ကအဓိကပဲဟိုဘက်ခိုင်းထဲမှာရှိတဲ့ပစ္စည်းတွေကပြည်သူပြည်သားတွေစီကမတရားကောက်ယူပြီးကိုကျိုးပြည့်တုံးချမဲ့လူတွေစီကတိုက်ယူထားတာပဲအင်မတန်ချို့တဲ့ဆင်းရဲသားတွေကိုရင်းနှီးဖြင့်ဝင်ငှားပေးခဲ့တယ်တိုင်းမြင့်အေဂျင့်တွေကဘရင်လက်ထဲကိုပြန်လည်ဆက်သရမယ်ကိုတီးရတဲ့မုံမြတ်တဲ့လောရက်တွေကကောင်းမိမယ်အေးလေလောလောဆယ်ကောက်ဝင်မှာတော့ဒုက္ခရောက်နေရှာတယ်ဟုတ်တာပေါ့ဆရာလေးရဲ့မုံမင်းကိုတော့တနာပါတယ်ဒါပေမဲ့ဆိုရပါဖြစ်လို့ရထားလိုက်ရတာလဲဆက်ပြောပါဦးဩမမြခတ်ပါကျောင်းပေါ်မှာတိစမဲ့ပေးမယ်သူမိပါးတွေပေါ်မှာတိစမဲ့မယ်ဦးဆိုတာပြအောင်မှာပေါ့ဟင်မမြခတ်ဆိုတဲ့မျိုးသမီးကဆရာလေးပေါ်မှာဘာလို့တိစမဲ့ခဲ့လို့လဲဒူဝါဝါဒူဝဲလူဆုံးဖို့ဆရာကြီးချက်ပေးနေပြီလာဟင်မောင်ရဲ့နောက်ဩကိုတီးရငါ့ဘော်ဘာကြောင့်စိတ်နာနေပါလဲကမောလာတိုင်းကပို့လိုက်တဲ့လာဆောင်ဘန်နာတော်တွေကိုကောက်ဝင်ရဲ့အိမ်မှာတင်ထားတယ်အဲ့ဒါကိုဒီညမှာမင်းထင်အားရှေးသားဖို့မြင်နေတိုက်ယူလိမ့်မယ်သူစီကပြန်ရအောင်ရှေးသားဖို့ကိုယ်တိုင်စီစဉ်ပြီးတော့ဘုံမင်းထင်အားတော်တော်ကြံပတ်ဆက်ပါလားသူငါ့ကိုကောင်းကောင်းဒုက္ခပေးနေတာပဲအားလုံးမှတ်ထားကြပါတကောင်ရဲ့မကြုံမီကောက်ဝင်အိမ်သားမှာရောက်စုမယ်ကျန်တာကိုချင်းနေရစမ်းမိန်ပေးမယ်ဒါပါပဲဝဲဥထက်ကိုရဲနောက်ဒါဆိုရင်ကြည့်ရသေးရပေါ့အကောင်းဝင်ရဲ့ပဝင်ညင်နိုင်စိတ်ညင်လျက်ရှိပြီးတကောင်ရင်ရလှကမဲမောင်းနေတယ်။မကြမီအရင်မဲမဲများလှောက်ရှားလာပြီးအကောင်းဝင်ရင်နာတို့တို့ရင်နီလာကသူတို့ကဘုံမင်းတင်လူစုပင်ဖြစ်တယ်။ကဲမင်းမင်းတိတာတွေကိုတဲကြလူတွေနိုးရင်ရွှေသားဖို့လိုညာတန်ပင်ပြီးစူးရရက်ကိုရောက်သွားကြမယ်။မင်းမင်းလှောက်ကြလေကွာ။ဘာလို့မှမလို့တော့တတ်တတ်တာရလိုက်ပြန်တာပေါ့ကွာ။မင်းထင်ကပိုင်မလှောက်တာကွာ။ပစ္စည်းတွေကြည့်ချင်းလှပြီးဖွင့်ကြစမ်း။ဤရွှေသားဖို့ကလည်းပိုင်မလှောက်တာပဲကွာ။အိုဟိုဘုံမင်းတင်ကဓာရီတဲညမှာလား။ကျုံလှဲ့ရောက်ပြီးတတိထားပြီတော့မင်းထင်ဟဲဟဲဒါနမူနာပါမင်းကိုကြောက်လို့မဟုတ်ဘူးဓာပြန့်ယူတော့ကွာကိုရင်းနောင်ရဲ့ဓာဆောင်ကိုကြိုက်ပြီးဧကဲကွာဟာအာငါရမှုမယ်လို့ကာကွယ်ပေးတာပဲချင်းသူပဲကိုရင်းနောင်ပြုံးဝင်နေဆိုတော့လန့်သွားတာပဲမလို့ရပါဘူးဆရာလေးရဲ့တစ်တယူဖြက်လန်းကပြန်ကြဆိုရွှေသားဖို့နဲ့မောင်ရင်းနောင်တို့ဒီအသွေးကိုစီပြင်းနေပူစားလုံလျက်ရှိတယ်ဆရာလေးကိုနောက်ချက်မဖြစ်ဘူးဆိုရင်ဟိုနေ့ကစကားပြန်ဆက်ပါဦးမောင်ရင်းနောင်ကကျွန်တော်ကြောင့်စိတ်ဝင်စားနေပြီထင်တယ်ဟုတ်ပါရဲ့ဆရာ
မမခါကျွန်တော်အတန်းနည်းနေအောင်ရှင်းနေကြရတဲ့သူပါသူကထုံနည်းနည်းနဲ့ဟာနားထောင်ပြီးဒီဖွဲ့သားတွေကိုစေကုနေကြအောင်မင်းထင်ကိုလက်ထောက်ဆုပ်ကြခဲ့တယ်โอ้กูตีอ่ะงาบ่ทินล้วนนี่บาล่ะตูหาเมทินเนี่ยเล่นแซ่บแม่ดูโกบ่ะだจังเมทินยาดูโตโบจกโกขู่ร้องลุกตัวดาโอ้กูตีอ่ะต้วยนี่ล้วนนี่พี่ก่อเมทินจนโหลาพั่นเนาะมัมยาคั่นอ่ะตูเน่อยู่ร้อมแม่ซวยจังเปียวตัวดาตะตะเมทินเปียวตัวดาบางาหามัมยาคั่นบาโลเปียวหายก้าวมาเวชีราโบกฤษะบ่อลาแบบนี้มะเน่กะเปิ่นเนี่ยก้าวห่วยมางาโลโกต้ายซิสินโมซีเว่เล่เมดีเองโกจ้วยจินนากะชีราโบเว่ชีโลตะดินย่าอ๋องส่งซ้านเสียจินเน่ก้าวมาอีเสียอีเสียลีเน่จนโหลไล่ตองปะเสียอีကျွန်တော်တော့မစိုးရင်မှနဲ့ကိုရဲ့နော်ဆိတ်ချပါဒုက္ခပဲကိုတီးရဘင်းမသိရမခပါစေနဲ့ရှင်ကဲကျွန်တော်သွားမယ်ထို့နောက်ဖဖခမဲဒီတိုက်ပွဲမှာပါလာရင်ဒုက္ခပဲစိတ်မကောင်းမဖြစ်နေပါနဲ့မောင်ရင်တော့ရင်အားလဲရှေ့ထားဖို့တောင်တည်းလွတ်လိုက်ရတာစိတ်မချဘူးဒါကြောင့်သူအနေမဖြစ်အောင်နောက်ကနေမတိမတာဆောင်ရဖို့လိုက်သွားပြီးတော့ကောင်းမိုင်ဆရာကြီးကိုတီးရအင်ကုန်မြောက်ခင်ငါရင်ရအောင်သွားရေးကြိုတင်စီစဉ်နိုင်မယ်ငါလာတော့ကရှေ့ထားဖို့ဆိုတဲ့တပုံကိုတတ်ဖို့ပါခုတော့သူ့ကိုစိုးရင်နေမိပြန်ပါကောအလိုအိမ်နားတော်ရောက်လာပြီပဲမျက်နှာဖုံးနဲ့ဝေယုံချွတ်ထားလိုက်မှဟောတမိပြန်လာပြီအကိုကြီးတို့ကျမ်းမာကြရဲ့လားကျမ်းမာပါတယ်မေမေတို့လာလဲဖို့မှားလိုက်တယ်အေးကွယ်လာလဲခြင်းပေမဲ့ရှည်ထားဖို့ဆိုတဲ့တပုံကြောင့်မရှုတာအရှာခံဖြစ်နေကြောင်မပြောပြဘူးလားပြောပြပါတယ်ဘာဘာတို့လည်းစိတ်မကောင်းကြဘူးတမိလည်းခီးပန်းလာပြီအနားယူလိုက်အောင်ကွယ်တမိခီးသွားလိုက်တာလမ်းဆန်းလာတယ်ထင်တယ်ဒီလိုမှပေါ့စိတ်ပြုံမှကိုနူးတယ်ပြောပြသားနေကွယ်တမိရဲ့ထို့နောက်ဝေးစားလဲအောင်မှဒီညတော့အဘဖျားတို့တိုင်မင်တာတည်သွားမှာပဲဒါပေမဲ့တိုင်ပွဲကိုမပအောင်လောရမယ်နောက်သူ့တက်ကိုလည်းကာကွယ်ရအောင်မယ်အရင်အောင်ဖြစ်နေသူတို့စီကိုဘလို့ပြန်အားပါလဲညချင်းတို့ရောက်တော့ခါဖျားရှင်ကိုကမှဆွေးနွေးကြမှာပဲအလိုမဲမဲရေးတခုဟောပတ်သွားနေပါပါလဲဟဲကိုတရားကိုမြင်သွားပြီထင်တယ်မျက်ချင်းပြောင်းလုံးမှဟိုမောင်ကြီးဒီမီးတိုင်လေးညှိမိခဲ့ပါလားရှင်ယာဩဟုတ်ကဲ့အမနာပါနဲ့ဗျာရပါတယ်ဟဲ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 ဖူးကျေးဇူးပါပဲမောင်ကြီးရဲ့ဟဲဟဲဟဲသွားလိုက်အောင်မယ်နော်ခုနောက်ဆိုကိုတရားတော့လုံညုံတဲ့နေရာရောက်ရောပေါ့မနေ့တော့မီးအောင်ကြည့်ပြီးဘာမှမမြင်တော့ဤအမလေးဗျာကိုချိန်တိုင်းငါတဘောတော့သုံးမွန်းတဲ့တစ်ချိန်နဲ့ဝင်တိုင်းလိုက်ရှင်တယ်တစ်ချိန်တိုင်းဝင်တိုင်းလို့မဖြစ်ဘူးရှင်ကျုံးသားကနေပတ်ပြီးအလုံးရင်းနဲ့ဘုံမူးလေးကြောင်ကရွှေသားဘူပြိုတော့ဖိတိုက်ပေးပါဖြိုပြင်းနဲ့ဆုတ်လာတဲ့တဘောတွေကိုကျုံးတဲ့ဝုံမင်းကကတိုးရွာနဲ့ပြင်းမရွာကနေစောင့်မယ်ဘဒုဘက်ကမစိုးပြိုဆင်းလာတာနဲ့ဆက်သားလွတ်လိုက်ပါနှစ်တပ်ပေါင်းပြီးချိန်မုံရမယ်ဟာတိတ်ကောင်းတော့ဗောအကယ်၍ကျုံးတက်ကပြီးပိုင်ချိန်မုံလိုက်တဲ့ဆိုရင်ခရယာတန်ပေးလိုက်မယ်ခမရတို့ကအေးအေးဆေးဆေးလာခဲ့ကြဗောထိုကလာနာရဲ့မမြခတ်မှမူဟန်ကြတာပဲဒီပြောဟေးဟာဖခင်မဲတော်တောက်ဖို့ပဲဖြစ်မယ်ဝန်းနှုတ်စီထည့်ဖြောထားလိုက်မှာပဲထို့နောက်အခန်းထဲပြန်ဝင်နေအောင်မသူနဲ့ကဲအားလုံးစင်စင်ရှိကြစေနော်ကောင်းပါပြီဟိုက်စီဝေးကြီးပြေးသွားပြီလစ်မအေးပေါ့ကွာမနေ့ပြန်တိုက်ပွဲမှာတွေ့ကြသေးရပေါ့ဟဲအဆောင်တယောက်ဒီဘက်လာနေပါလားတော်သေးရဲ့ဒီကောင်မမြင်ဘူးနီးရခန်းထဲဝင်နေမှာဟင်ဒါမမြခတ်ခန်းမှာလားဟင်ရှင်ရှင်မအော်နဲ့အသက်ပြောက်သွားမယ်ကျုပ်ကရွှေသားဖို့ဆိုတဲ့တပုံပါဗျာအမေသူ့ကိုမတည်ဘူးထင်နေဟေးဟေးဟေးတရင်တော့ကြီးနေတဲ့ဝမင်းသမီးရဲ့မြေတားကိုတောင်းခံဝလာခဲ့တာပါဘာရခိုင်ရဲ့မြေတားကိုကိုတရားကလည်းလို့ဘယ်သူမှမပေးနိုင်ဘူးရှင်ဟင်သူငါ့ဘော်ဆွဆဲလန်းလန်းရှိတာပဲကိုတရားကမင်းထင်လက်ချက်နဲ့တေးချပြီပဲဗျာဟုတ်ပါတယ်မြေတားရှင်ကိုတရားပေါ်မှာမြခတ်ကတိဆိုင်ရှိခဲ့ပုံကိုမျိုးသမီးတိုင်းသင်ခန်းစာယူကြရအောင်ပြနေတာပဲဟေးဟေးဟေးစိတ်ကူးရင်ဆန်လုံးပါတယ်မမြခတ်ရဲ့မြေတားဆိုတာတဦးတယောက်တော့ပါလို့ဘယ်သူကပြောခဲ့လို့လဲဟောဒီကမြခတ်ပြောတယ်ရှင်လေတိဆာရှင်ရဲ့ယောက်ျားတယောက်ဆိုရင်အနောက်ရှက်ပြုမဲ့စားတိဆာရှင်မင်းကလေးတို့ကွန်ပျူတာအနေနဲ့ရှောင်ပေးပါလားရှင်ဗျာဟုတ်ကဲ့ဟိဟိကွန်ယူပါတယ်မမြခတ်ရဲ့ငါဟာကိုတရားရဲ့လို့ဖွင့်ပြောလိုက်ရင်ကောင်းမလားဟိုတပွန်တယောက်ဖြစ်နေငါ့ကိုသူလက်ခံမယ်မထင်ပါဘူးလေကဲကျွန်တော်သွားပြသေးတော့တိဆာရှင်မမကြီးရဲ့ကောင်းပါပြီတဲ့ဟာဟာဘာတက်နိုင်သေးလဲကွာလှုပ်ရဲလှုပ်ကြည့်စမ်းအလိုဘုံမင်းကြီးအောင်မြင်ဝင်ကြသောတန်အောင်ကြီးကိုကြားလိုက်ရသဖြင့်ပဒင်းပေါင်းမှအပြေးကြီးမိတော့ခါဟင်ကိုတရားကိုမင်းထင်တို့မိသွားပြီမဖြစ်ဘူးအဝေးစားလဲပြီးမြင်မြန်ခင်မထုံးတော့ဟာဟာဟာနုပါသေးရဲ့မင်းထင်ကိုရဲနောင်ဆရာလေးမြင်မြန်ပြန်တော့ကျွန်တော်ကိုဆေးချပါလိုက်ခဲ့မယ်အေးအေးအာဟကောင်နေအောင်ကွာမင်းကိုဓာတ်လက်ဆောင်ပေးခြင်းလို့ပါကွာမင်းတို့ဓာတ်ဆောင်မျိုးကိုင်တာမဟုတ်ဘူးကွာဟာဟာဟာမလောက်လေးမလောက်စားနဲ့ဓာတ်ရေးပြအောင်မလို့လားကွာဟဲဟဲဟဲသွားအာခံကြတာပဲဒင်းတို့ကိုတရားနောက်လိုက်သွားကြလို့တာပေါ့အခန်းနဲ့မြင်မြန်ဝင်နေအောင်မမကြမီလှုပ်ရှားတဲ့များကြောင့်အိမ်ရမနိုးလာတော့မမြခိုင်းမိခင်မှာဟေးတမီတမီရေတကားဖွင့်မေးစမ်းမှာစောစောကရွှေသားဖို့တန်ကြားလိုက်လို့တမီအိမ်ပြောင်းနေလို့ဘာမှမသိလာဘူးတော်ပါသေးရဲ့တမီများလဲနေမလားလို့လာမေးတာဟောမိခဲ့လာပုံမင်းထင်လွတ်သွားတဲ့ဝန်ကတော်ရဒီကောင်မြင်းနဲ့မို့ပါဩကဲတမီလည်းအိမ်ရေးပြတ်နေပြီတကားလေးလုံချောင်ပိတ်ပြီးအိပ်ပြီးတော့ကောင်းပါပြီမမဲကျွန်တော်မင်္ဂလာကိစ္စမြန်မြန်စီစဉ်ပေးနေခြင်းမျိုးဝန်ကတော်ရဟင်သမီးကဒီနေ့မှပြန်လာတော့မပြောရသေးဘူးကျွန်တော်တဘောကတော့ဝါမကျုပ်ခင်ဖြစ်စေခြင်းနဲ့စိတ်ချပါ
哦，妹妹都说第一地上时间差别嘛呗过，可底下俺有这个么毛毛乌，都过地上的表表来人，都不如你那么你毛毛乌，他妹妹可底下的变暖来么没有天呢？那一段俺都没来那乌，多多过多一嗯多一。高马比我们是不听了我们考多少没 D 不 B D 头脑高马比怕他们转谁也要了咧别个没有的密码咧没意思的呢没记用嘛你们的每个不如考虑别个面段路吧咧行没给你有路考吧咧这马匹个就那样的机构你个不每天都行的高峰呢是得压的手臂盘给家路这马他们都拿不了吧这个没别转变了给我的妈妈耶啦，大对没？他都说他在六八娃了。学校那要的几个变六倍了，不每天变那样，慢慢看六倍的路标吧。嘿，好 ，OK， 完蛋了的妈妈耶！佩佩，大咪，佩佩罗，对呀，你们都听你的，这都是妈妈的讲，但现在也也该来的呗。这都几了吧的妈妈耶，这马古妈妈六啊的开嘛，六倍吧没？学大部的我阿他六来阿龙身边嘛呗。高米，没听牛啊，毛爷让我对片，学大部的导演讲的我表演故意当来的。妈妈表示姑娘来妈妈妈看牛咦妈看牛我你的妈妈肉皮卡本来的要高了吧学他不帮妈妈他的面罩牛看牛妈的戏吧嘞大伯妹接着是妈妈的学他不如接着他帮你家阿姨看牛玩大吧嘞姑娘把妈妈也睡觉吧头脑原来我们读马鸡耶拖前轮学他不一时看来哈哈哈这帮你交流的高米拉家嘿古来心的文艺家王座都这么漂亮的街道吗好学他不也会马嘎爹看下咱别来你还有这滴滴哈阿明咱别那边阿明都是大家这滴这滴滴都是长脚的家人的别家嗯啊爹妈没有谁呢亲们老五长地段都看呗给他们刚弄阿都别了过一包老一别别这能够把我们的地来你也是要的哈过年了这能面谁不你来呀了丁家为你比老妈下午谁不他的下里多变了大大一面来了呢高我一面被哭你来呀的第六空你来了个下里多多这人都的户家伙骗来了呗出来几了收咱们我家给你对吗没面看呢不每天都来他我进妈家里没呀第三期也没面看每天那么耽误不如冷面下里都是刚我要夸没照顾这帮两母没人没妈的都是你进来吧比再给你到娘毛来的高考单的户差不来的找找可第二路要来一天的嗯行行把来楼着来我们家看看来乖出山楼楼书包家没忙了你说了应当一生你家好了吧嘿嘿楼哭他多嘿嘿多不行行嗯昨天他不来到西大部的楼我找你口下来的冲到安安定的到我们家看啊不再被月明天口罩给你了的毛尼呢我们家看到他让表现的家把这一楼肯牛书当应两块来吧的毛尼也我肯牛的老前那里给月西大部都能两块这给的再看到要多卡每天来这个给给他说了接触的嘛不能第三包给的就能够某一某你来嘛的大伯妹妈妈看第二第三看你妈问你吧路找妈妈的呢哭第二的包带妈妈的心呀比一